မင်္ဂလာပါခင်ဗျာကျွန်တော်ကတော့ပြည်သူ့နိုင်ငံဝန်စစ်အစိုးရတဲ့လက်နက်ကြီးကော်လန်မှာတာဝန်ထမ်းဆောင်နေတဲ့ရဲဘော်ကြားကြီးပဲဖြစ်ပါတယ်။ကာကွယ်ခွင့်ကြီးဌာနနေပြီးတော့33ကြိမ်မြောက်ပေးရခဲ့တဲ့တင်ရင်ထောက်ပံ့တဲ့အထွေထွေ30မြောက်ကျွန်တော်တို့အစိုးရတဲ့အနေနဲ့လက်ခံရရှိခဲ့ပြီဖြစ်ပါတယ်။ကျမကတော့ပြည်သူ့ကာကွယ်ရေးတပ်မတော်အထူးတိုင်းစစ်ဌာနတောင်ညိုတက်ရင်စစ်ဌာနမှာတာဝန်ထမ်းဆောင်နေတဲ့ရဲမိခေပဲဖြစ်ပါတယ်။ကာကွယ်ရေးဝန်ကြီးဌာနမှာ33ကြိမ်မြောက်ပေးရတဲ့တင်ရင်ထောက်ပံ့တဲ့အထွေထွေ30ကိုကျမတို့တောင်ညိုတက်ရင်မှာလက်ခံရရှိပါတယ်။မင်္ဂလာပါကျွန်တော်အမိကတော့အေးမင်းနယ်လို့ခေါ်ပါတယ်အမတ်ထောင်ကတိုင်ရင်ရှမ်းတောင် SSP ရဲ့ကတိုင်ရေးရရှိတာဝန်ကိုထမ်းဆောင်နေပါတယ်ကျွန်တော်တို့33ချိန်မြောက်ကာကွယ်ရေးနာထောက်ပံ့ပေးတဲ့ထောက်ပံ့ငွေနဲ့တိုင်ရင်3ချိန်ကိုလည်းလက်ခံရရှိပြီးဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ရဲမီမျိုးပဲဖြစ်ပါတယ်ကာကွယ်ရေးဝန်ကြီးဌာနမှာ33ချိန်မြောက်ပေးရတဲ့တိုင်ရင်အထောက်ပံ့နဲ့အထွေထွေ3စိတ်တို့ကိုကျွန်တော်တို့ဒေါနာတိုင်ရင်မှာလက်ခံရရှိပါတယ်မင်္ဂလာပါကျွန်တော်တို့ရဲဘော်မောင်ဖြစ်ချင်ပြရတယ်ကာကွယ်ရေးဝန်ကြီးဌာနမှာ33ကျင်းမြောက်ပြရတဲ့တိုင်းရင်အထွေထွေ30ကိုကျွန်တော်တို့ P3 ထောင်းနဲ့ဖေကွန်ပျူတာမှာလက်ခံရရှိပါတယ်6ဖို့ကတော်လင်းရေးအောင်ပွဲကိုအဆုံးဖြတ်ပေးမဲ့အရေးကြီးကဏ္ဍဖြစ်တာကြောင့် PRF ထောက်ဖို့တက်မှာဆက်လက်ပါဝင်ပေးကြဖို့တိုက်တွန်းပြောကြားလိုပါတယ်ထောက်ဖို့ဟာတော်လင်းရေးအောင်ပွဲကိုအဆုံးဖြတ်ပေးမဲ့အရေးကြီးကဏ္ဍဖြစ်တာကြောင့် PRS ထောက်ဖို့တက်မှာဆက်လက်ပါဝင်ပေးကြပါရန်တိုက်တွန်းနှိုးဆော်အပ်ပါတယ်တော်လိုင်းရာစုတွေကိုထောက်ဖို့ခြင်းအပြင်တော်လိုင်းရဲ့ရေကြီးအမြင့်ဆုံးနဲ့အထီရောက်ဆုံးအခန်းကဏ္ဍတစ်ခုဖြစ်တဲ့အတွက် PR ထောက်ဖို့တက်မှာပါဝင်အားပေးဖို့တိုက်တွန်းလိုက်ပါ